Metani da garo loge dhamma badu dukhan garo Metati dalarandhi dukham du buddhi davasa Loge da dawa lili gomi bola loge da gava duenai Metani da garo meda ilu kwe bhyu ba wengwe la minyili Nama dhata wadadwe imya sebo adaye shunga kaumonzwa Dukhankara dule wanda Ngale shwebhyo nalau sewa lang la yaku chandago bhyulaya Padu yale kiwe bila makha iya bo shumya adaye dhumba base dadi Meta di dala randhi, meta pwele ya eta saundi ya waropyam. Meta di dala randhi, meta pwele ya eta saundi ya waropyam. Pudhi da bombo lwanda muamala di dwe akonda. Pasa kapa kipwe bibi naiti ne miya swatata waropyam. Dukhandu gose ega piyang kwa yue Vanda da kwa chanda java se kaudhati Alata diya chekhe dura se miya Dose rabo ya se miya na nanda se chavala ma shija kondha Ananda Bhattavari, Iyya Khatan Kinyinja Sevo, Siyya Khatan Kinyinja Sevo, Nalo Sikwan Echanja Sevo, Mita Jati Polo Jaya Aum, Kosei Napya, Deyangwa, Chanda Javase, Medanalo, Kozito, Shwebyong Javasi, Medayandu, Dodamu, Abu Kembasi, Medayisam, Kozipyam, Echanjavasi, Kandiyam, Dodhama, Dola Naimasi, Kandi nalo, Asteto,
Shwen pyong ya ba se. Dhamme dhaswan, dhabhadwan, nyenchan javase. Midamizu the Galaka, the Pola, Hadu Kabada Midabova, the Gandina, the Kamdu, Wadi Dabaza Loga, the Dawa Lili, Gomi, Pola, Loga da Gavadu and I Midamizu the Gomida, the Udamizu, the Gana Bambinji, the Dabadani, Ninyanya, Kathino Gala, Dangma. Do Pola Kaya Kai Jain Laiswa Pwinti Hotu Mocha Mata Pshipase Thati Medha Bhava Dukhandi Na Medha Di Udha Minzu Thaka Napan Iya Napshim Vadita Thang Ammo Akong Thapasa Luyo Napa Thata Vato Thi Thapata Nini Nyanya Kati Thaka La Daima Dukhandu Gosin Nebhyalo Eisabhyen Bhiga Chwewa Chandara Muja Vase Gaudhati Dhan Doya Chauset Ngagunit Yadolabhi Jodhye Yajangala Kananayi Samini Chenga Sathe Yago Dain Tamwe Nyut Chow Myung, Jagwe De Sambya, Jagwe. Dhamma Sengda Lan, Nyinyo Ye Sangshau Ye Swalang Tengha Sengyan Chimpato, Dhirigu Dhamma Tabengho Yakukha Medha Adhita Medha Padana Ne Sathya Pule Pami. Dhamma Tabengho Ake Yoshila Yato, Deya Cheke, Tura Sen Pongto Ne Dekwa Tungse Rabong Ya Samya Na, Ananda Sitchavala Nai Shija Gauta Ananda Tattavari Piyan Kathe Kinyinja Bhase Siyan Kathe Kinyinja Bhase Nalau Seiwan Echanja Bhase Kosinapa Chanda Jene Pisongja Bhase Medha Dattri Pyangwe Pira Dhamma Tavengo Satyam Pule Pami Dhamma Sengda Lanye Dhamma Tavema Poyiro Ochanere Jago maho nere Dhamma si singho bhojito salabhiro Vame saloshi yino Bhoda yerana Yerana dhouta nga nipiro Bhoda yerana achao yago Jigane amase lepshine dhimase yama Bhoda yerana amase lelo alondilo mata Reda bhajerana Yarana Dhamma Ye Gaunari Ho Yasabhya Goramya Gorarai Me Ho Eri Yarana Gaunari Ho Jerewin Ho Dhare Dhutanga Yedana Tho Tho Yarana Dhutang Yarana Dhamma Ye Gaunari Ho Sopya Pire Khacharo Erago Tisalo Pridai Tammati And in this Savo Mama Bhatta Lodhare Nusra Mitta Pyuti This Savo Ma This Savo Ma Palole E Tadana Roga No Pari Dhani De Lure Meji Drogara Palole Suru Chee Mitta Tha Vima Droga This Asura Chula This Savo Masuja Tadana Roga Ro This Asubira Palole Suru Mitta Puri Edina desina duwati hotu. Yerana dhouta dholong jijila.
เอเตนะทิสสนาอิทิสสะสกะจังทุวะติหอตุตัตตวะระเวชันตาจะบาสิตะรีโลเอสารไวระไวยะอะสงอะสงใต้มาปริตัยติสสาโสปิเรอะกามะเมตตาโพตัตตวะโลกะยีชันตาบาสิปริตัยบาโลกะโหราชิโรเยกุญญีโกณะลุงทวินปิโร သစ္စာဆိုတဲ့သစ္စာဆိုပြီးတော့မေတ္တာပို့တယ်ဘုရားဂုံကြီးကိုဘုရားယရဏဂုံကြီးကိုဆင်ခြင်ပြီးတော့သစ္စာဆိုပြီးတော့မေတ္တာပို့လို့ဟာရီသစ္စာနဲ့မေတ္တာဟာဘုရားဘာသာဝင်တို့အတွက်သာပဲလို့အဲ့လိုတွေ့ရင်အဲ့ဒါနေရမိုင်းတဲ့အဲ့ဒါမှဘယ်သတ္တဝါမျိုးမဆိုးတဲ့ဘုရားဘာသာဟောဟောမဟုတ်ဟုတ် The attitude of Buddhism mind, Buddha Bhagavad Gita, the Kanyuje, Havalelu, Vedatta Dhamma, Dukkha Phittha, Buddha Bhagavad Gita, Malulao. Era Buddhism, Buddhism, Mahoglani, Kriya, Isla, Hindu, Budu, Vedatta Dhamma, Bhama Phissiya, Dukkha, Ma Phissiya. Era Gaunaji Phissiya, Me. အဲ့ဒါကိုဒီသုတ်တန်ကအေတေနာသေစေနာဣတိစာသကားကြောင့်သုဝတိဟောတုသတ္တဝါတွေချမ်းသာကြပါစေလို့သုတ္တတသုံးလုံးကိုအားလုံးပြန်ပြီးတော့ဖတ်ကြည့်ဆင်ခြင်ကြည့်လိုက်ဒီနေ့ဗုဒ္ဓယရဏမှတ်၄မှာဘုန်းကြီးတို့ကသစ္စာဆိုပြီးတော့မေတ္တာပို့တာကိုပြောမှာပါပဲ အာဂုသစ္စာဆိုမလဲဆိုဗုဒ္ဓယရဏဂုံကြီးကိုသစ္စာဆိုမှာပါယတနာဆိုတဲ့ဥစ္စာဟာပရိသတ်ကြီးမှတ်တာတိစံကြယ်တဲ့အစွမ်းတတ္တိရှိတာယရဏခေါ်နေကရအဲ့ဒါစံကြယ်တဲ့တတ္တိရှိတဲ့အရာဝုဒ္ဓိတွေကိုဘာလို့ရမလဲသိမ့်တာအပ်တယ်ဘာလို့ရမလဲသိမ့်တာထိမ့်သိမ့်တာသိုးလောင်ထား မလန်းမေးမှာဟနာကြောက်တုံးတွေပုံးနေတယ်ဘာသူမှသိမ့်မထားဘူးဘာဖြစ်လို့လဲညာနိုးစရာမရှိဘူးအာအစိမ့်လေးတွေအန်ဒီလေးတွေအလုံးလေးတွေကြတော့မဟာသိမ့်တာသိမ့်တာသိတာတဲ့တဲ့ပြီးတော့တဲ့တဲ့ဟဲ့လားပိတ်တာသောပိတ်တာနော်သောပိတ်တာသိမ့်တာဒီလိုလားအဲ့တော့ပရိသတ်ရေဘာဖြစ်လို့သိမ့်တာလဲဆိုတော့စံကြယ်တဲ့သဘောရှိတယ်တံဘိုးကြီးမာတယ်နောက်ဂုံတစ်ခုတက်လာတာဘာဖြစ်လဲ တံဘိုးကြီးတယ်တံဘိုးရှိရင်ဘာလို့တာသိမ့်တာအာဝေကောစံကြယ်တဲ့တတ္တိရှိတဲ့အရာဝတ္ထုလည်းဘာလို့တာလဲသိမ့်တာနော်စေတီကတမဟေကိသံအတုလံဒုံလဘဒသနံအနောမသတ္တပရိဘောကံယတနာတိနဟောဇတိစေတီကတံစံကြယ်တဲ့သဘောရှိတယ် ပိဒါယေယရဏဆိုရာဘာသဘောရှိတယ်အဲ့ဒါကြောင့်ယတနံယရဏခွန်ရတယ်ရလောဥစ္စတိမုချ္ချဂိမ့်ပေဆိုတိုက်ပါပဲတတိနောတကမဟေကံတံဘိုးကြီးတဲ့နောက်တစ်မျိုးကဘာရှိလဲ တံဘိုးကြီးတဲ့အတွက်ကြောင့်မို့လို့ယတနံယရဏခွန်ရတယ်လို့ဓတ္တပံကောင်းစွာအမသွေမတ်တိုက်ပါပဲကောင်းသတည်းစံကြယ်တဲ့တတ္တိရှိတဲ့တံဘိုးရှိတဲ့ဆိုရင်အဲ့ဒါကိုဟိုနာဒီနာမှာပြိဋ္ဌာန်ရဲ့ပြစ္စလက္ခဘယ်သူမှမထားဘူးနော် သိမ့်တာမေတဲ့သိမ့်သိမ့်တာမေသိမ့်စီတာမေအဲ့ဒါကြောင့်စိတ်ဒီကတဲ့စိတ်ထဲမှာသိမ့်သိမ့်သူလောင်ထားအပ်တဲ့အတွက်ကြောင့်မလို့ယရဏံယရဏခွန်ရရရလို့တတ္တပံကောင်းစွာမသွေမတ်တိုက်ပါပဲကောင်းသတည်းနောက်တကယရဏရဲ့တတ္တိကအတုလံ ယရဏရဲ့တတ္တိနောက်တစ်မျိုးကဘာတယ်လဲအတုလံအတုလံတူအောင်တုလို့မရဘူးဘာလုံးလုံးမရတူအောင်လိုက်လို့ဘယ်လို့မှမတူနိုင်
ဆရာကြီးတပါးပြောတယ်ဘုန်းကြီးတို့နဲ့ဆိုင်တာပေါ့အာညာနေတရာဆိုတဲ့ကိုတရားဟောတော်တော်ကောင်းသူတူအောင်လို့ဆိုပြီးတော့လိုက်တူဟောတဲ့ဦးစင်းနေအများကြီးပဲအဲ့ဒါဆိုတော့ကြီးကထင်လာဂျုတ်ပေါ်လေရေးစရာလေးလောက်ပြောသွားတာညာနေတရာတော့ဖြစ်မှာမဟုတ်ဘူးဟဲ့တဲ့ဘယ်နေတရာပဲဖြစ်မှာပဲတဲ့သူကနောက်တော့ပြောတာလည်းပဲအတိတ်ပဲတော့ရှိတာနော် ญาณนิทราတော့မဖြစ်တော့ဘူးတဲ့နောက်လာတဲ့ကောင်ဒီပါပြဘယ်နေဆိုသုံးသောစားတယ်အဲ့တော့ဗုဒ္ဓရှင်တော်ကိုတူးကျင်တိုင်းတူးပရိသတ်ကြီးတူးလို့မရဘူးဘာနဲ့မှတူးလို့မရဘူးဗုဒ္ဓဟောတဲ့ဓမ္မကိုလည်းလိုက်တူးတူးကျင်တိုင်းတူးဘာနဲ့တူးလို့ရမရပါဘူးအဲ့တော့ဒီကနေ့ကဘာမှာဘုရားတို့ပရိသတ်ကြီးဘောပဲဆရာအရာဝတ္ထုမှန်သမျှအားလုံးကို religion ခေါ် เนาะ religion เนี่ยอเนกก็บาเลยสรอกบิลีฟอินก็อดบาเลยแหละเอ้อล่ะเอ้อล่ะบาပြောบาပြောก็ก็ยงจีเด้ God creator นอกก็แท้แล้วอ๋อพันธุ์ชินก็ก็ยงจีจิน ယုံကြည်ပြီးရင်မလဲဝေယုံကြည်တဲ့နေရာမလဲဝေသောရိဇန်နဲ့တော့ဘာနဲ့မှစီစစ်စုံစမ်းမနေနဲ့ယုံစုံယုံကိုယုံဒါမင်းများစုံစမ်းတဲ့စီစစ်တာတွေမလောက်အောင်ယုံအဲ့ဒါအဲ့ဒါလို့စီစစ်တယ်ဆိုတော့ကဘယုံတဝက်ယုံတဝက်အနေပဲရှိတယ်လေအဲ့လိုမယုံလို့စိတ်နေရင်အဲ့ဒီကောင်ပန်နစ်တယ်သွားတယ်စင်တင်အင်တုကဲမရတဲ့ကားတန်ဖို့နော်ဘောဓရှင်တော်ကတော့ဘယ်လိုတဲ့လေ စီစီလီလီပြိတ္တကြီးအနှစ်အသာရလီလီပဲဒါမှမဟုတ်လားအဲ့ဒါကြောင့်ပညာကိုဥစားမပေးဘဲနဲ့ယုံကြည်မှုကိုဥစားပေးသွားတာကပါလဲ religion နောက်တခါယုံပြီးရင်မလုပ်ရမလဲဆိုတော့ဝါရှေကိုယ်ွယ်ရမယ်မလုပ်ရမလဲကိုယ်ွယ်ရမယ်ဆိုတော့သီလကိုယ်ွယ်ပါကြီးဆိုတော့ ဘုန်းကြီးတို့ပရိသတ်အဲ့ဒါသီလကျင့်သုံးပြီးတာဖြစ်သလားဖြစ်ပါဗျာကိုယ်ွယ်ပါဤဆိုယုံနဲ့ကျင့်သုံးတဲ့အစဉ်ကိုတရားပါဗျာအဲ့ဒါကြောင့်ဝါရှစ်ဆိုတဲ့ကိုယ်ွယ်ခြင်းတို့မှန်သမျှဟာတကယ်ကျင့်သုံးတဲ့အစဉ်ကိုမရောက်ဘူးเนาะအဲ့ဒါဗုဒ္ဓသာသနာတော်ကတော့ပါလဲလို့ဆိုကိုယ်ွယ်ခြင်းကိုပဒါနပဒါပဲနဲ့ကျင့်သုံးခြင်းဟာပဒါနအဲ့ဒါကြောင့်တိယုံကြည်တဲ့စနစ်မ
मौदा ना देखो बाला ले प्रिया सुदाऊ ना मालूम दाऊ ने ले बोली तो बड़ी ताले दिखे नहीं दाऊ ये ना तो रोमियार नो तो रो दाऊ ना आ आयु बहुत होशी मार दाऊ ने भैया से नू बियों होशी मार दाऊ ने मेरा दाऊ ऐ ये दाऊ ये नहीं शॉले बड़ी ताजे जिन दाऊ ने बेको उसा भी दाऊ मम्मलो बुया और एना जा देगा बिलीव सिस्टम होगु निगा वांशिप सिस्टम होगु तो उगा प्रयासोरे नीस नीमियो भोग ऐनी दोंगो को उसा भी डरा पारे ले रिलीजन ना और ऐसे ना लिजेंगाने होगे रे धम्मा का हलो दले लो सुलोचे ब्रेड दाये चें दोंगा हलो डाले चें दोंगे सुरे भाई माँ बहने सिंचे तीला तमादि बेन्या बने से तीला सूरे उसा हाथी ऐसे के सिस्टम सूरे तीला सूरे उसा हा काय का वजी का नबागो ठें बीरे सिक्का मावे होला ऐरो अच्छे गांव में सोलोशे ऐ बोगा लुगांव दे जाओ तो ब्रेडा ये मैं भी भूला चेना लुगांव दे जाओ भिया वाला विलो सूडान ने में जा गांव चले या माँ ऐरा बोला वाला ना ऐरा जब ऐ दिन या मासिंदा जा ना देखूंगा बाबूला लेंसुरो होना वाला मातीला दिए ये जीरे पे मशीरा रो मने दो दो तीला दीरे बोला दादना रो ये अस्सा अच्छी का ओम्ये बेबी दे सों डंग अम्ये सों अच्छे ना महोगु ऐरा ले वो दीदा लोटियों ये भगवान जोड़ दखूगु अदाय ना दखूगु दी सोमता से नहीं ना रो मने
အဲ့ဒါလည်းလောသားလာတဲ့လူတယောက်ကဘာရီဘာရဝရဏိဆိုပြီးတော့သူတော်ကောင်းတော့ဖြစ်လာနိုင်တယ်ပေါ့ဟုတ်လားအဲ့တော့သုံးသွန်းတဲ့ဘဝတစ်ခုကိုကောင်းတဲ့ဘဝတစ်ခုရောက်အောင်ဘဝတစ်ခုကိုအစိတ်ပိုင်းအတိုင်းတာတစ်ခုအတိဘာဖြစ်စေနိုင်လဲအဆုံးသတ်ပေးနိုင်တာတော့မှန်တယ်သို့တော်အဲ့ဒီသီလသည်အဆုံးတိုင်အကျင့်တော့မဟုတ်သေးဘူးဘာအကျင့်လောက်ပဲရှိလဲ เออโกนุ่งนะบาบลาวก้าวนี่นี่เด้นอกเดียวก้าวหมดลูกราก็บาเป็นเลยสิทธิ์ก้าวหมดบาก้าวหมดแหละสิทธิ์ก้าวเออสิทธิ์ก้าวหมดยังงาတော့นอกเดียวเส้นแตกไล่ปริตัยอยู่บาได้เลยตมาธิบาบาเลยตมาธิตมาธิจีนไล่ไปสรุปมากดกันนี่ไรท์เอริติเตตตาเออตมาธิจีนสิงห์ก็เลยสิทธิ์ก้าวล่ะพี่สิทธิ์ အဲ့ဒါလည်းပဲဘုရားဘာသာမှာလူသားတယောက်ရဲ့ဘဝတစ်ခုเนาะစိတ်ဓာတ်ကောက်ကျစ်တဲ့လူတရားကိုဖြောင့်မတ်စေတဲ့ဒါအဆင့်တစ်ဆင့်အတိုင်းတာပမာဏတစ်ခုပဲသို့တော်အဲ့ဒီသမာဓိကျင့်စဉ်သည်အပြည့်အစုံတိုင်းအချင်းမျိုးတော့မဟုတ်သေးဘူးเนาะနောက်တစ်ဆင့်တလဲတော့ဗာလဲပညာဝိပဿနာဉာဏ်ဆက်ပါဗလိပါဘုလိပါဒါဟိတော့ပရိသတ်ပညာပဲသာ အဲ့ဒီပညာကျင့်စဉ်ကိုကျင့်တော့မှစိတ်ကောင်းရှိတဲ့လူတယောက်ဟာဘာဖြစ်သွားလဲဖြူစင်သွားတာဘာဖြစ်တာနိုဘယ်ခေါ်တယ်เนาะအရိယာဆိုတာဖြူစင်သွားတယ်အဲ့တော့ဖြူစင်တဲ့သူတော်စင်အရိယာနိုဘယ်ပါစင်အထင်းကိုအဆင့်ကိုတော့ဗာနဲ့တက်ပညာနဲ့တက်ရတယ်အဲ့ဒီအဆင့်ရောက်တော့မှဘာဖြစ်လဲ highest day အရိယာတော့မှဘာဖြစ်လဲကျင့်စဉ်နေဆုံးသွားတာအတူချုံပရိသတ်ရဲ့ဒီသုံးလုံးမဟုတ်လား เอราจาพุทธวาจาติเรลิเจียนล่ะโลสุแก่เรลิเจียนโซดาမျိုးမဟုတ်ဘူးတဲ့ပရက်တီကယ်အက်သစ်ကယ်ဖီလိုဆိုဖီကယ်စနစ်မျိုးစုံအောင်တော့ပါတယ်ဖီလိုဆိုဖီသံမြညာလည်းမဟုတ်ဘူးရလီဂျင်သံမြညာလည်းမဟုတ်ဘူးအက်သစ်သံမြညာလည်းမဟုတ်ဘူးအက်သစ်ဆိုတဲ့အကျင့်လောက်နဲ့သီလလောက်နဲ့ပြီးတာမျိုးလားမဟုတ်ပါဘူးเนาะ အဲ့တော့ဖီလိုဆိုဖီဆိုလို့ရှိရင်လည်းပဲပြီးတော့မှခொနှစ်ကြိုင်ကြီးလိုက်ရင်ဖီလိုဆိုဖီကစစ်တမ်နေပရိသတ်ရဲ့ပြည့်စုံပါတယ်အနောက်တိုင်းသားတွေနားလေတဲ့ဖီလိုဆိုဖီဆိုတာမျိုးကဂျက်စမီယန်သင်ကင်ဖော်နောလိဂျ်เนาะဝစ်အောက်ပရက်တီကယ်ဝေးအဲ့တော့နောက်တိုင်းမှာလာခဲ့တဲ့ဖီလိုဆိုဖီတွေကတော့တွေးပြီးတော့ဘာဖြစ်လဲအသိဉာဏ်တိုးတက်ဖို့ပဲရှိတယ်အကျင့်စရဏဘာဖြစ်လဲပါသလား မမာတဲ့အတွက်ကြောင့်နောက်တိုင်းဖီလိုဆိုဖီဖြင့်အနောက်တိုင်းစိုက်ကောလော်ဂျီဖြင့်ပရိသတ်ရဲ့အရိယာဖြစ်သွားဘူးတဲ့လူတယောက်တည်းလည်းရှိဘူးသလားရှိပါဘူးအဲ့ဒါသိကြတဲ့ခြင်းမပါလို့ဘာလို့လဲတွေးနေကြတာအဲ့တော့သစ္စာတရားဆိုတာကတွေးလို့မရဘူးတဲ့ပရိသတ်ရဲ့ခြင်းယူမှရတာအဲ့ဒါကြောင့်ဗုဒ္ဓရဲ့ဓမ္မသည်ဖီလိုဆိုဖီစနစ်နေစနစ်မျိုးသာမင်ညာလည်းမဟုတ် နာအက်သစ်ဆိုတဲ့ကိုကျင့်တရားသာမင်ညာလည်းမဟုတ်ဘူးရလီဂျင်ဆိုတာကတော့ဟုတ်ကောမဟုတ်ဖီလိုဆိုဖီနီယောအက်သစ်နီယောအဲ့ဒါတွေပေါင်းစပ်ပြီးတော့မှသူကဘာလို့ထားလဲအရှိတရားအမှန်တရားကိုရှာဖွေတဲ့နီးဟာဘာခေါ်လဲဓမ္မခေါ်တယ်ဟုတ်လားအဲ့တော့ခေါင်းကြီးတို့ပရိသတ်ကြီးအဲ့တော့မြတ်ဗုဒ္ဓရှင်တော်က 45 ခန်းနေဟောသွားတာဘာလဲဆိုဒါဟောသွား တလောဆန်းကျယ်တဲ့ဓမ္မကိုဟောရမူတတ်တဲ့မြတ်စွာဘုရားကိုရမြတ်ရဲ့ဒီလိုဉာဏ်တော်မျိုးသည်တဲ့ပရိသတ်ရဲ့တိဆန်းကျယ်တဲ့ဉာဏ်တော်နှဲ့ဘာဖြစ်လဲတန်ဖိုးကြီးမာတဲ့ဉာဏ်တော်သုံးဘာဖြစ်လဲအာနှလုံးသားထဲမှာဒီဉာဏ်ရဲ့စွမ်းရည်တွေကိုဘာလို့လဲသိမ်းထားထိုက်တယ်နောက်တခါနံပါတ်လေးဒီဉာဏ်မျိုးကိုဘယ်လိုလိုက်တုလို့မိမာတယ်
อนามัตตะตะปริภวกะตัมโพชิเรปุคคุริโกตัมโพตีเรปุคคุริมาต้องส่องยะเรเอราจองยะตะนังยะระนาขอยะเรละโหสัตติมุจจะกิ้งติโสไดปาเวตะติ เอไตเอระบายะอเนติเปเลยสรยะตนายะอเนติเปบายะอเนติเปเยตนายะอเนติเปเดฟิเนชั่นเนาะยะตนายะลุยิอเนเอระบ่งนี่เนาะฮ้อนี่ดิกูเปียวนี่ดิพุทธยะตนามาอ๋ออมัสเสลีสรบ่งนี่เนาะบาตั้วเปียวอะมะเลยสรุปว่านัปปะกงเปยันตะพุทธิตะเก ไกมานะมาติปรมัตตมิงไกมิตัตโธปะมันธรรมวรังอะติตยินิพพานกามิปรมังหิตายะอิรันติพุทธิยตนะปณีตังเอตินาติเสนาตุวะติหอตุไกมานะนุยละโรติปรมัตตมิงไกมิเสหุสะนุยละผิดตอ มาเถตะกุละอาคามะพุทธิตะเกป่วนถะผูถะเรเขเปญอะสงสงชีเรวะนัปปะกงเมตตออจิตะคุลงทีทีริโกยัตถะเจตยีสีโลตินตันเนเลวิตะเกตโตตัตโธปะมันตะตะอะเนนะเจ็ดสงซอโทโตอุเนตูเรปงปะมาชีโต นิพพานกามินิพพานยอกจองอจินกองผิดเถธรรมวรังทั้งปวงปิตกะเตยามยะโกอาริตยีปยัญชินโกรมยะโหรมุกะเลปิเอตินะทิสสินะพุทธิพุทธาชินโนนะอีรามิยะระนังยะระนะหุนิทาวะกองเนอีกองนอบ้องติปณีตันทุกะมุญญะยิเนบะเวอีเตนะทิสสินะอีทิสสะสกะจา ตวัตติหอตุตัตตวะระตเวชั้นมุนตาจะมาเสตติสาธุสาธุสาธุเวสีตันเยမျိုးတော့ဝေသာလီမှာဘေသုံးမကြီးကျယ်စိုက်တဲ့အချိန်ဝေစီတန်ရှိကြတဲ့လိမ့်ဆွေမင်းတွေကဟောအဲ့ဒီဘေသုံးမကိုကာကွယ်ဖို့တာစီဖို့ဆိုပြီးတော့ ซีเวตะคู่ขอพี่တော့ဘယ်လိုလုပ်မလဲလို့စဉ်းစားတဲ့အခါမှာတဲရောက်လာကြတဲ့ဝင်ကြီးအမတ်ကြီးအများစုကဘာအကြံပေးလဲလို့ဆိုတော့ဆတ်တ္ထာရတိဋ္ဌိဆရာ6ယောက်ကိုပူဇော်ပါတဲ့ဘေးရန်ကင်းလိုက်တယ်ပရိသတ်ရဲ့ဘာပူဇော်ရတိဋ္ဌိဆရာကြီး6ယောက်ရှိတယ်အဲ့ဒါပူဇော်ရင်ဘေးရန်ကင်းတယ်ဘယင်ကဝိုင်းအကြံပေးကြ ဆရာလာတဲ့ဘေးကဘာကြောင့်လဲအကြောင်းရှာရပရိသတ်ကြီးကိုယ်ွယ်ရမှားတာကစပြီးတော့ဘေးဆိုင်တာအဖြစ်တာလဲဇာတန်တရဏတို့ဘယံကိုယ်ွယ်ရမှာဘေးဖြစ်တတ်တယ်ဗဒကုသလဇတ်ဟောထားတဲ့အတိုင်းပဲဝေသာလီပြည်မှာနတ်ဘလူကြီးတွေနေတာတွေကိုအဲ့ဒါစေတီစေတီလို့သမုတ်ပြီးတော့နတ်ကွန်းကြီးတွေကိုကြည့်ကြကိုယ်ွယ်ကြတာနတ်ကွန်းကြီးပေါင်း 6 ခုရှိတယ်ဘုရားမပွင့်ဘူးဘုရားပွင့်တဲ့အချိန်ကျတော့အဲ့ဒီနတ်ကွန်းကြီးတွေဟာအဲ့ဒီမဖြစ်တော့ အဲ့ဒီမဖြစ်ဘူးဆိုတော့ဘုန်းကြီးတို့စဉ်းစားကြည့်တာပေါ့လေနတ်တိစုတိပြည့်ကျွသိပြီးတော့ဘဝပြောင်းကုန်ကြတယ်လေဒူပါတယ်အဲ့ဒီနတ်စီကြီးတွေရဲ့နေရာမှာဘုရားကြောင်းတဲ့ကြီးတွေတဲပြီးတော့ဘုရားသခင်သုံးတာခြေတော်ကတော့နတ်ကွန်းတွေသာရန္တတစေတီစာပါဠစေတီဂေါတမကစေတီသတ္တပစေတီဘုဟုဗုဒ္ဓစေတီဥဒိနစေတီစေတီလို့ဆိုပြီးတော့ นัสสิงโกเสรีตมุบปี้တော့ชิโคจักเอ้อเอริณบลูฤดีก็โกกวยยินโกกวยยินเนี่ยตะคาเรยောက်เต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 ปี้တော့เตลาไล่ดานั้นต่อเรยောက်ไอ้ฤดีเรยောက်ฮะไอ้อูกันนี่มายောက်บาฤดีอกลงปริตัยไอ้ตะกะไอ้มานัสบลูฤดีปิ๊กโกนอกซုံးบลูซ่าเรเบ้ไส้ตาเวงามมดเตเบ้ไส้มูอะคองนา เอ้อหลอเบ้ทုံးมาไส้ตากะบลูโกเวยากะซะ
เออเราสีวิขอพี่รอหลุดออกมาสิ้นซ่าได้อาการจ้ะรอเปตงมาบาเนกากวนมาเลยติริเสียช่อยอกโกกวนปูซอมาปิยันทับมาอยู่มั้ยเออติริเสียช่อยอกเดี๋ยวพี่เดี๋ยวนั้นออกมาปูซอไปเลยหลุดเดปูซูลาได้ไม่อยากรู้นอกซ้องจ้ะรอมากายไม่พี่เจ็บผู้ขอรอมาพุทธเป็นมาเว้ยสุบิรอวิลุงยาสิโจมานีนี่ได้พยา 3 เป้ พระญาณตังฆาโรงายาจั่วลาปิ๊ดเวทาลีမျိုးเลยกองกะอะเย็นนันโดတွင်ကလွတ်တော်ကမ္မဆောင်ကြီးတဲ့မှာကိုဘုန်းကြီးတို့ရုပ်ပြတဲ့ရေတနာသုံးတဲ့အဲ့ဒါဟောတာပြိဿိုင်เนาะဘာသုံးပါလဲရေတနာသုံးဟောပြီးတော့ရှင်အာနန္ဒာကိုဆောင်းထားခိုင်းတဲ့จิตတ်အာနန္ဒာဆောင်းသွားเวทาลีမျိုးမှာတဲ့မျိုးရိုးသုံးဓာတ်ကာထား โยโย่ตถะตถะကိုညင့်တယံတယံညင့်တပိုင်းတပိုင်းပေါ့โยโย่သုံးဓာတ်ကိုညင့်သုံးရံပါလို့တညလုံးမြို့ပတ်ပြီးတော့ရှင်အာနန္ဒာရွတ်မယ်လက်ထဲမှာသဘိတ်ပိုက်သဘိတ်ရည်ရီထဲ့သွားသုံးဓာတ်တစ်ခေါက်ဆုံးရင်သဘိတ်ထဲကရည်ကိုလက်ခုံးနဲ့မြောက်ပြီးတော့ကောင်းငင်ကျဲဘာလို့ဓာတ်လဲပရိယေဖြန်းတာဟောအစီအစဉ်ရှိတယ်ရှိတယ်က အဲ့ဒါဘယင်းကြီးပြန်ကောင်းငင်ကြရှင်အာနန္ဒာမြောက်လက်တဲ့မြောက်လက်တဲ့တော့လက်တစ်ခုစာရည်ဒီကောင်းငင်မှာမိုးခဲ့သူဖြန့်ပြီးတော့တစ်မျိုးလုံးရွာတာတညာလုံးဘယင်းကြီးမိုးတွေရွာတော့ပရိသတ်ရေမိုးလေးတော့တစ်မျိုးလုံးယောဂပြောက်ပြီးတော့အကုန်လုံးဘေးသုံးပါးငြိမ်းသွားတာပဲတဲ့ဒါတို့ချုံးပြီးတော့ပြောပြတာကျယ်တော်ဝင်းတော့ယခင်ညတွေမှာပြောပြီးတာ အဲ့တော့ရှင်အနန္ဒာရုပ်ပတ်တဲ့အစီအစဉ်မှာအခြေခံနှလုံးသွင်းပါလေဆရာဏိဒံမှာပြန်ကြည့်လိုက်ဗုဒ္ဓဂုဏေအဝိဇ္ဇတဝါပရိသတ်ရဲ့ဒီစလုံးကိုစောကြည့်ပါပါတဲ့လေဗုဒ္ဓဂုဏေဗုဒ္ဓရှင်တော်ရဲ့ဂုဏတော်ကိုအဝိဇ္ဇတဝါဆင်ခြင်သုံးသပြီးတော့မှယောဒီလိုမဟုတ်လား เอราเบกัสสะสิญญะมะเลโซยิงปณิฑานะโตปะทายะเอริกัสสะเบกัสสะสิญญะเนเอ้ยเลปณิฑานะโตปะทายะปาเอราเวนามะเลเวเนยั่วเตอะเดิเวยอกเนาะปณิฑานะโตดิเวงกระพะยาเยฉิรอยิงมาสุปันทีมาปัฏฐายะสะยิโคอะซ้องลั้นจิไลพุทธะกุณีพะยาศีญะ ဘုရားကုဏေဘုရားရှင်ရဲ့ဂုံတော်တွေကိုအဝိဇ္ဇတဝဆင်ခြင်းသုံးသာကြကုန်၍ဒီလိုလာတာဒေဝင်္ဂရာဘုရားချီရင်ဘုရားစုပန်တီကစပြီးတော့ဘုရားဂုံတော်တွေကိုဘာလို့ရမလဲဆင်ခြင်းဘယ်ရောက်အောင်ဆင်ခြင်းလဲဆိုတော့ပြောထားတယ်ဘောဓိပလင်ကေမာရဝိဇယံပရိသတ်ကြီးဒီစလုံးကိုယူကြည့်ပါတယ်လေ ဘောဓိပလင်ကေမာရဝိဇယံဘောဓိပင်ချေပလင်ပွေမှာမင်္ဂဘကိုအောင်မြင်တော်မူခြင်းဒေဝင်္ဂရာဘုရားခြေရင်စုပန်တိကသာဘောဓိပင်အယောင်မင်္ဂဘအောင်နေသည့်သေသိကြီးကဘာသိရင်ကျင့်တဲ့ကိုအကုန်ဆင်းခြင်းဒါပြောတယ်မဟုတ်လားအဲ့တော့ပရိယောယင်ဒီလိုလုပ်ရမှာပရိသတ်ရယ်စနစ်ကတော့ ပြီးတော့ဘာလာသီးလဲဆိုလိုရင်းလေးဒီကောက်ဆိုပြမယ်အာယသမအာနန္ဒထေရောဝိယအရှင်အာနန္ဒမထေလို့တဲ့ကာရုဏ္ဏစိတ်တံဥပါဒံပိတဝါကာရုဏ္ဏစိတ်တံကရုဏာစိတ်ကိုဥပါဒံပိတဝါပြည့်စေရမယ်ဘာစိတ်နဲ့ယူရမလဲကရုဏာစိတ်နဲ့ယူရမယ်အဲ့ဒါမပါရင်တတ်တိရှိမှာမဟုတ် ဒီဘင်္ဂရာဘုရားရှင်ရင်းကစားဗောဓိပင်တိဘုရားကုံတွေကိုအကောင်းဆင်းခြင်းပြီးတော့မှရှင်အာနန္ဒာကဝေသာလီဒုက္ခရောက်ကြတဲ့လိမ့်ဆူရိတို့ကိုသနာသလိုဘုရားပရိသတ်ကလည်းပဲတန်းသူပြည်သားကဘာသူကဘာသာဒုက္ခရောက်ကြတာကိုဘာလို့ရမလဲသနာတယ်ဆိုတဲ့ကရုဏာစိတ်ဖြစ်ပြီးတော့ရွတ်ကြတဲ့ကရုဏာစိတ်မပါဘဲတဲ့တခြားအကြောင်းတစ်ခုခုနဲ့ရွရင်တော့သိဟုတ်မှာပေါ့အဲ့ဒါ ကာရုဏာစိတ်တံကရုဏာနှင့်ရှင်တဲ့စိတ်ကဥပါဒံပိတောဖြစ်စေကြကုန်၍အဲ့တော့ယေရနာသုတ်ရဲ့ဏိဒံမှာနော်လမ်းညွှန်ချက်ပေးထားတယ်နော်ဘယင်းရွတ်တဲ့အခါမှာမယုတ်မီပြင်ဆင်ရမယ်ပြင်ဆင်မှုတွေပရပရေရှင်းပေါ့နော်အဲ့ဒါတွေပေးထားပါတယ်အ
အဲ့ဒီစီစဉ်နေကိုအခုဘုန်းကြီးတို့ဖြန့်ချီနေတာအဲ့တော့ဒီကနေ့တော့ရောက်ရကနေဆက်ဆိုတော့ဘုန်းကြီးတို့ပရိသတ်ရေဗုဒ္ဓရတနာဂုံကြီးမှာညဆိုပြကိုယ်တိုင်ပြောတယ်တဲ့ဘုရားရေဂုံဟာပါလဲဆိုအရဟံသမ္မာသမ္ဗုဒ္ဓကိုဒီမှာခဏလေးထခဏလေးထပါလဲလို့ဆိုတော့တရားဟောတတ်တဲ့ဂုံကြီးဘာဂုံကြီးလဲ တရားဟောနိုင်စွမ်းရှိတဲ့ဟောတော်မူတတ်တဲ့ဂုံဘယ်လိုတရားမျိုးဟောသွားသလဲဘုရားရှင်တော်ဟောတဲ့ဓမ္မတွေကစုံလိုက်တာခုနပြောထားပြီး ethical system လည်းပါတယ်เนาะ philosophical system လည်းပါတယ်နောက်ဘာပါသေးလဲ practical system ပါတယ် Now realistic teaching, the get a sheet the yango, shapuire, a sauma. Now the guy, truth so that this side the yango, shapuire, needy, erari, a sauma baula. Philosophy go paji, this I share, ni, mabau. Kiddy that go ne, ni, paella, mababu, pray Hola? Psychology go le, ji. အာကျင့်တရားကောင်းကျင့်တော့ကောင်းလာမယ်เนาะသမာဓိဖြစ်တဲ့နေ့ပြည့်စုံတော့အာသမာဓိဆိုသမာဓိညသမာဓိရှိခြင်းရှိမှာပဲဗျာဇန်နေအဲ့လားအဘိညာဉ်တွေရောက်တဲ့သမာဓိမျိုးဆိုင်ကောလိုဂျီကပေးမလားမပေးနိုင်ဘူးပြိတ္တာကြီးအဲ့ဒါကြောင့်ဗုဒ္ဓရှင်တော်ရဲ့ဒေသနာကနေ့မျိုးဆုံးတယ်အဲ့ဒီလောက်မှမဟုတ်ဘူးဟိုးအောက်ဆုံးအောက်ဆုံးအခြေခံကပြောမယ်ဆိုလို့ရှိရင်เนาะတကယ်ကိုပဲ ဘေးစစ်ပရင်စီပယ်ကြည့်လိုက်ဥပမာလေးပြောမယ်ဆိုရင်ကလေးလေးတွေသာဝတိမျိုးတကားဝနားမှာကစားရင်းနဲ့တွင်းနေကမွေဟောက်တကောင်ထွက်လာမွေဟောက်တုံးနဲ့ရိုက်လိုက်တော့မထိတတိကလေးရိုက်တာကိုဗျအဲ့တော့မွေဟောက်ကရှူးဆိုမပြင်းထောင်အဲ့ဒါကြောက်ကြောက်နဲ့ဟိုဘက်ကတကောင်ကဝင်ချလိုက်အဲ့ဒီဘက်ကိုရှူးဆိုလဲလိုက်နောက်တကောင်ကဝင်ချလိုက်ထိအောင်လည်းမရိုက်နိုင်ဘူးမပြင်းထောင်နဲ့မွေဟောက်ကအ
ဘာလို့ကြတာလဲမွေဟောက်ဘုရားအစိတ်ပြင်းတယ်အေးမင်းတို့ဘာလို့နေတာဒီကောင်သတ်မလို့ကလေးလေးတွေကမွေဟောက်ကိုဘာလို့မလို့လဲသတ်မလို့အဲ့တော့မြတ်စွာဘုရားကကလေးတွေကိုလေဘာနာတိပသုဒ္ဒတကချွတ်ရအင်္ဂါမွေပြရုပ်တွင်အာအင်ချွတ်၍လင်းခြင်းလဲဝေ เบิกโจดอัตถกัญญานามยะละยะเตตุลยะเปญญะสวะติชาวกะอัญจูรีสุลกัมมะวิเวงะตอเอริโลทุฏฐัญญีริโกเอริคะลีมะหอบาหอเฮ้เอริมวยหอกะตะชูชูเนี่ยบะเพียงท่องนี่ดาบาเพลุแลอัตถกัญญามาจ้าวลุพอพะยาดาတော့คะลีริโยโยผิดเลยเนาะ ဘာဖြစ်လို့လဲဒုံးနဲ့ရိုက်တိုင်းရိုက်တိုင်းဘွေဟောက်ကရှောင်ရှောင်သွားပြီးတော့သူကပြင်းတောင်တာကပရိုတက်ရှင်လုပ်တာသူ့အသက်ကာကွယ်နေတာဟုတ်တယ်မလားအသားခံရမှာကြောက်လို့မွေဟောက်ကကာကွယ်နေတာဟာအဲ့ဒီမွေဟောက်ကတရိစ္ဆာန်ဖြစ်ပေမဲ့သူသေးမှကြောက်သလားကြောက်တယ်ဗျာအေးတရိစ္ဆာန်တော်သေးမှကြောက်ရင်မင်းတို့ကဆိုတော့ကလေးတွေပါပြောမယ် အဲ့ဒီကလေးတွေကသတ်မဲ့ကလေးတွေကသေမာမကြောက်ဘူးလားအရိုက်ခံရတဲ့ကောင်လဲသေမာကြောက်တယ်အသက်ခံရမဲ့ကောင်လဲသေမာကြောက်တယ်သတ်တဲ့ကောင်လဲသေမာကြောက်တယ်ဒါဆိုသေမာကြောက်တဲ့လူကသေမာကြောက်တဲ့လူကိုမသတ်နဲ့သတ်တော်တဲ့ခါသေပြီးကြောက်တာကြီးပဲပေါ့ကွာကြောက်သူအချင်းချင်းမသတ်ကြနဲ့သဘေတန်တန်တန်တသဘေပါယန္တိမေစုနာ เจ้าเตลูกเจ้าเตลูกก็ไม่ตั้งเนี่ยบ่กว่าเจ้าตัวจริงๆไม่ตั้งจักบาเลยสรอกคลีฤาก็ดุ๊กชะพี่แล้วบะยาชิโกตัวไปตัวเตยบ่มาเตยแหละคลีเตยบาเตยคลีเตยดูจีฤาแต่บ่ก้าวเลยเนาะคลีเตยเออบีซิก principle สรดาเว้เนาะกูจีนสาเตยลีกูคลีน้าเลยอ๋อเปียวไปไล่ตา အဲ့ဒီကနေပြီးတော့ဟိုးအထက်ဆုံးတက်သွားတော့သီလပြည့်ရင်မေညာဘုံညာတားစီဘာညာဒိဋ္ဌိသွားတယ်မို့လားအဲ့ဒါကြောင့်သီလေပဋိဒါယာနရောသပြညောဆိုပြီးတော့အရှင်းမြင့်မြင့်ဟောတော့ဒီလိုဟော
විපාදනා ගබනා සීපියමේ පෞගෝසේ තීලන යද්දීයමේ පාදීලල පාරිමෝග තමර තීල ඉන්ද්‍රිය තමර තීල ආදිව පරිතෝටි තීල පිස්ස්‍ය තනෙ තීටි පිස්ස්‍ය තනෙ තීටි ද්‍ර තීල තීල 4 බා මසොමුලා බේ බාදා ඊග තීල කෝ බලව අලීඨා පියෝරේ බේ සෝසෝ බෞද්ධ ශෙනෝ මෛචාර මුදේ සතු පරිතෝටි තීල මියෝති බේ බාදා ඊ චන්සා මා මා ශාලු මයනේ ဟုတ်တယ်မလားအဲ့ဒါကြောင့်ຫນွေဥတကူးလတပေါင်းမှာအရွက်ကျွေးပြီးတော့တကူးလာကြတော့တောတွေကသစ်ပင်တွေသစ်ပင်တွေအပြားပြားမှာပါတယ်လေအရွက်နုလေးတွေပေါတော့ပရိဖူးလေးတွေလို့တချို့နီးတရားတရားတချို့ကလည်းပဲစိန်နုနုတချို့ကစိန်ရင်ရဲ့တချို့သစ်ပင်တွေကအဖူးတွေနဲ့တချို့သစ်ပင်တွေကအပွင့်နေနဲ့တချို့သစ်ပင်တွေကအပီးကင်းနေနဲ့တောအုပ်ကြီးတကူးလာရဲ့ အော်အတာကူးတဲ့လာတကူးတောအုပ်ကြီးတခုလုံးရဲ့ဂိုင်းပြားခက်ပြားခက်ပြားတွေမှာအရွယ်နုမျိုးစုံအဖူးမျိုးစုံအကင်းမျိုးစုံအသီးမျိုးစုံအပွင့်မျိုးစုံတို့နဲ့တန်းစာဆင်တော့တောအုပ်ကြီးတခုလုံးပြိဿရေချက်တည်းရေမရှိဘူးလားရှိပါဗျာအဲ့ဒါဟင်းရွက်ခုရအောင်လာတဲ့လူကလည်းအရွယ်နုလေးခုပြီးတော့သွားဒါလည်းပဲသူ့အတွက်လည်းပဲဟာရအာဒုရရွယ်နုမကြိုက်ဘူးကွာပန်းတဲ့ဘွယ် အဲ့လားပန်းဖြစ်သုံးဖို့အမွှေးနှမ်းသာတန်းသာဆင်ဖို့ဒုက္ခတော့ပန်းပွင့်ခုမယ်ဆိုတော့လေတော့ဦးကြီးတွေကပန်းရအာဒီချုပ်ကလည်းပွင့်တာမကြိုက်ဘူးအဖူးကြိုက်တယ်ဒါမှကြာကြာခံတယ်ဆိုတော့လေအဖူးလည်းပဲခုလို့မရဘူးလားအသီးစားခြင်းတဲ့လူကလည်းမျိုးစုံလိမ့်မယ်ဟောတည်သည်ဆိုပါစို့အကင်းလေးငပိရေနဲ့စားမယ်ဒါမျိုးကတမျိုးလားရုပ်ကလည်းခိုင်းရင်ရင်ဟင်းချက်စားမယ်အာဒီချုပ်ကလည်းမဲ့တော်မှပ
ဒီကနေ့အတောင်ရန်တော်တော်များဘူးလားညာဗုဒ္ဓဟောတဲ့ဓမ္မဘာနဲ့တူတယ်လဲတကူလာမှာအပွင့်အဘူးအရွယ်အသိအကင်းမျိုးစုံတို့နဲ့တန်သာစင်တာတဲ့တော်ကြီးတွေကသစ်ပင်နေတူတယ်တဲ့အဲ့တော့တရားကိုအဲ့ဒီလိုနှိုင်းတော့အဲ့ဒီတရားမျိုးဟောတတ်တဲ့ပုဂ္ဂိုလ်ရဲ့စွမ်းရည်ကိုပရိသတ်ရေးအလောကမှာလဲယတနာလို့ဆိုရမှာ ဟုတ်တယ်မလားအဲ့ဒါလောက်မှာသီလသမာဓိပညာမကျင့်နိုင်တဲ့လူကြတယ်လဲပါလို့လဲအလောက်မလဲဩဒီနေ့သုံးခြင်းဘုရားရှိခိုးပြီးတော့ပန်းလေးရေချမ်းလေးစီမေးလေးကဒီလောက်နဲ့ဘဝမှာကျင့်နေသွားတဲ့လူဒီလောက်ပဲတန်းနေတဲ့လူတွေလည်းပဲရှိမှာပေါ့ဟုတ်တယ်မလားအဲ့ဒါကြတော့လဲဟိုလိုပုံညာကရိယာဝတ္ထုဆယ်ပါးမှာလမ်းကြီးလိုက်ဝေယဝိစာတို့အပ္ပစာယနာတို့ဒါမျိုးတွေရှိတယ်မဟုတ်လား တယ်တော့တန်းတယ်လေလူဒီလောက်ပဲလို့ပေါ့အာတချို့ကြတယ်လေပြင်းစည်းရှိတော့ဗာပြီလေဒါနာပေါ့ပေးသွားမယ်လူသွားမယ်ဩသာသနာတောအုပ်ကြီးမှာပရိသတ်ရေဒါနာယေသီလယေပဇာယနာယေဝေယဝိစယေပတိဒါနာယေပဒါနုမောဒနာယေဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဆိုပြီးတော့ကောင်းမှုပဲနဲ့မျိုးဆယ်မျိုးနော် အဲ့ဒါတော့ပြည့်စုံတဲ့တရားဒေသနာဟောတော်မူတဲ့မြတ်စွာဘုရားကသူ့တရားကိုသူ့ဘာနဲ့နိုင်တယ်တကူးလအရွယ်မှုတွေအပွင့်အဖူးတွေနဲ့ပြည့်စုံတဲ့ဘာကြီးလဲတောအုပ်ကြီးလိုပဲတဲ့ဒါတော့ပြည့်စုံတဲ့ဒေသနာကိုတိုတလီပါဖက်ပေါ့နော်တရားတော်ရဲ့ဂုံကြီးကိုပါဠိလိုမှတ်ချက်ရင်မှတ်တာကေဝလပရိပုဏမှတ်လိုက်ပါ ဒါတဏ္ဍိဗေနေပြေဆုံးတဲ့သဗ္ဗေဇနံပုပ္ပဝေချာတိဆောဘုံတကယ်ကောင်းနေအာတိကလျာဏံအခြေခံကောင်းနေပရိသတ်ရေပါကောင်းတာလေအခြေခံကောင်းနေဆိုရင်ဘေးစစ်ပရင်စီပယ်ဆိုတဲ့သီလပေါ့မင်းစေကလျာဏံအလယ်အလကောင်းနေတဲ့အလယ်အလကောင်းနေဆိုရင်တော့မင်းတဲ့ discipline ဆိုတဲ့သမာဓိပေါ့ဟုတ်လား ပရိယောသနာကလျာဏံအစင်းမြင့်မြင့်ကောင်းနေအစင်းမြင့်မြင့်ကောင်းနေဆိုတော့ဝိပဿနာပညာပေါ့ပိဋကအစကောင်းနေဆိုရင်သီလအလယ်ကောင်းတော့သမာဓိအစင်းမြင့်မြင့်ဆုံးတိုင်ကောင်းတော့ပါလေပညာအဲလိုကောင်းခြင်းသုံးပါးနဲ့ပြည့်စုံရနေနေတဲ့အတွက်ကြောင့်မို့လို့ပါခေါ်လဲကေဝလပရိပုန်ံယောကြည်
Kevala paribhavana phiswa senya hakwe mashi. Pehno senya aposhyan le mashi. Pyubhyen senya choyuen jale mashi. Dabhiti dhauje manna phiswa senya hakwe le mashi vure. Pehno senya aposhyan le. Nadaka. Choyuen ne lo pyubhyen bhiro adhibhyan yizya choyuen je soramyole. Ne nada ngaya khayi ma chau ching den tangaya na tena balau dhala sa eri dungje shiara. Shiswa siya ha kwe shila mashibu dhamma pshina. Beno siya bo shila mashibu bhamma manno ne. Adhidabha bhyan pyubhyen yizya rewrite poli do change poli. Eri lo choyuen je miyan shitala. Mashibu, Eraso ye balo the le reconfirm. Chao chain dine balo the le tayui a ti pura. They got an adinsura dave no yenga pretaji. Hola? Era yamolo, bona shino ye di damaha barel. Dagula ma jetha ye de si re do o lobe. Ela jete si swada do oji ne dure dhamma. Duro nale ambyo yen pideka dhombo. Pideka benesule. Dhodan discourses. No, we need discipline. Avidama realistic teaching. Pohira philosophy lo mabiyo. Realistic teaching. Ashi amango hora. Eni hobyo ye dhongu ye anneko dhkare ni thole de kajara bayale. Tila, Tamadhi, Pinya, Daya. Tila ba gaunle, Achigan gaunle. Tamadhi ba gaunle, Alela gaunle. Pinya ba gaunle. Semyemye gaunle. Sondang gaunle. Pinya yaunye sondale sura paritha dhibare. Arhatame arhatapu pinya yaunye paritha ye. Somi mula. Achigan gaaro nanyoko dhire pinya ka sara. Eka sara. Namaruba Brisira Nyangan is a vivian death of Jan Seva. Erigan is death of Menyan Leva, Punyan Leva, Ratapunya, Yopis and Breda, Somi Mula. Pinya, no high estate in Buddha's teaching, Komi Uba Javam, enlightenment, Dwara, eh? Erajamula, Delopi, Sone, Dama, Mugo, Bear Religion, Mama Breda, Yishalo, Mayabure. Erago, Bayagoranga. Kaimana nuila rurwe, padamata men kaimi shi uasa nuila pjita. Mahathe atta gure laraguma bodhi dege puenta bhuta de kebya asaun shire. Vanapa gombe do jita kulonti dhiri ko yada jati shi tente libi dhaketo. Tato pama tata anena che songswa to do o ne dure bongpa ma shito. Nebang Nadong Aya Javi Chow Jain Dainan Khoge De Tanga Siwi Ji Dega Dhamma Bideka Deya Mya Go Pratay Dishonda Ku De Phiswe Te Ramya Nega Pen Nau Bye Dhamya Dhamma Adhe Bhyan Yi Ramya Era Yang Bhoda Ye Dhamma Ha Niyu Dhamma O Dhamma Yelo Chana Je Mashibu, no, religion, my delay in New York, all your drama show. Go at a day, come and be Lord, the Gabian, ye are omens of Peter, the Joe, and I come down the Johnny Jad, did it. Hoda Shinoya, the Maga, totally perfect. Balilo, George, ye, Kiwala, Paripona, dog de Dwa, a conya. A Puelo Yeleyame, a Pulo Yeleyame, a Yuelo Yeleyame, a Yuelo, a new Yumala. Aye Yumala, Sajana go yam. Adigo, hola, again Sajana yam, again Sajana yam, Miss Sajana yam. Oh, Dogine do the Damago. Hora mudade, Nyam Pine Shempede, Boda Havarele, Yetana Vede Dabiora. Ailo Yetana Tainte, Bogo Rego, Barele, Jenna Lunema. Think her, hola. Ajao Dintayale, Sanche Lonlo, Tainzita, Tambo Jimalo, Tainzita, Adudu Mayare, Dwejao, Tainzita, Hola? Eh, Navira Varele. Oh, Mimia de Dwejao, Tainzita, Mianduroma, those on Tide Dwejao, Tainzita,
ယရနာဂုံကြီးကိုဒီလိုပြောတယ်အဲ့တော့ယရနာတို့ရဲ့ဂုံကြီးကိုဆော်လိုက်တဲ့ဇာကားဟာပရိသတ်ရဲ့ဘာဇာကားလဲသစ္စာအဲ့ဒီသစ္စာကိုဆွေရတဲ့အတွက်ကြောင့်ဒီတတ္တဝါလောကတစ်ခုလုံးဘယ်တိုင်းပြီးကဘေဘာသာဝင်ဘယ်လူမျိုးမဆိုဘာဖြစ်ပါစေလဲချမ်းသာပါစေအဲ့ဒီသစ္စာနဲ့မေတ္တာသည် Protection from danger. Andre Manamiago, Akagwe, with Ali Mamias of Yabide, Yerena, Goi Payiba, no? Boda, Boda, Jinodi, Kaymana, Nuila, Dodin, but a mother man gave me, she was at Nuila, Pieta, Mathe, a da good at Ladaguma. Only the gay went up, who died a cabia song, song she did. One of our go made doji the hulong the di go ya da jet the she look, then the nele be the gather. That do bama the da and then the jet songs are. The leather mari being a musong on to do ne do the bomba ma she thought. Neva naga me neva do the gay out the jing on be there. Tamawaran thombon bidega deyamyako Ade the yi karuna shishu hojara mugalebi Bode Buddha shenona idam biyerena Iyerena uthitha boye kong ne gona bongdi panitan duke momya babe I Bode Buddha shenona idam biyerena yerena uthitha yadon I gong yi dili panitan duke momya yene babe I เอเตนะติสีนะอิติสาสกาจังโตวะติหอตุตัตตวะตะเวชันตาจะบาสิตะดิอาเมนอาเมนอาเมนไปตาเยเวตาลีมายัสสะเปญเนตังฆะโรงายาโตยาตะจูเบกกะเนเกงกาโกผัดกูปี้รอจ้วจะบีสอกระเรโกกะ ဟာမြတ်စွာဘုရားရာဇဂိုကနေဝေသာလီသွားတဲ့ဘုရားခရီးထွက်တဲ့ဘောအဲ့ဒါဆိုလို့ရှိရင်မြတ်စွာဘုရားသွားမယ်မြို့ကဘာမြို့လဲဝေသာလီဝေသာလီမှာဘာတွေလွှမ်းမိုးနေလဲသစ္စာကြီးဘာတွေလွှမ်းမိုးလဲဘလူးလွှမ်းမိုးနေတယ်ဟာအဲ့ဒါဆိုလို့ရှိရင်မြတ်စွာဘုရားအဲ့အတွက်လုံခြုံမှုအရေးကြီးတယ်တရားမင်းကစဉ်းစားတယ်နော် ဘာရေးကြည့်လဲအေးစက်ကျူရတီအရေးကြီးတယ်ဘုရားသွားမယ်နေရာကအန္တရာယ်များတယ်။တန်ဃာတော်တွေကလည်းပဲပါဏာတိပါဒဝေရမဏီသိခေါ်တာ။အဲ့တော့ဟိုမှာဘလူတွေကလည်းပဲသတ်လို့ရေးစားနေတာဆိုတော့ပါဏာတိပါဒဝေရမဏီနဲ့ဘလူတွေကမတည့်ဘူး။အဲ့ဒါကြောင့်မို့လို့ဟာမြတ်စွာဘုရားကြွမယ်တော့တန်ဃာတော်တွေကပါသွား။တန်ဃာတော်တွေဟောတဲ့တရားကိုဘလူတွေကမကြိုက်ဘူး။အနောက်ချက်တော့ပြီးတော့မှာပဲ။ တော့ကြောင့်မို့အရေးကြီးတယ်ဆိုပြီးတော့တရားမင်းဆင်းလာတယ်ဗျာနော်တရားမင်းဆင်းလာတော့ပြင်မတော်ရဲ့ရလိမင်းနာစောင့်နေတဲ့ဓမ္မကြီး၄ပါးပါပါလာဓမ္မကြီး၄ပါးပါလာပြီတရားမင်းပါလာပြီလဲဆိုရောဘုရားနာမှာတရားနဲ့ဓမ္မကြီး၄ပါးရောက်တော့ဘုရားရှင်ကိုရမရရဲ့အနီးနာမှာအဲ့ဒီဓမ္မကြီး၄ပါးတရားမင်းတို့ရဲ့အချမ်းရံဖြစ်တော့တခြားတခြားဓမ္မင်းတွေကိုပရိသတ်ကြီးရောက်မလာဘူးလား အဲ့တော့တကူကြီးတဲ့နတ်တွေကဘုရားနာရောက်လာပြီဆိုလဲဆိုရောတကူငယ်တဲ့နတ်တွေရောအနောက်ရှက်ပေးမဲ့ဘလူတွေရောဘာတွေရောအကုန်လုံးပြေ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 းပါပြေးသွားတယ်နောက်ဆုံးနောက်ဆုံးဒီလိုပြေးသွားတာပရိတ်ကိုတကယ်တော့မရွရသေးဘူးပရိသတ်ရေဘုရားကြွားတာနဲ့ကိုပဲမြို့အရက်လေးမျက်နာမှာတူအောင်ချုံလိုက်တော့ ဒါမင်းကြီးလေးပါးကမြို့တကားလေးပေါင်းမှာစောင့်ပြီးနေပြီတဲ့ဟုတ်လားစောင့်ပြီးနေပြီဆိုတော့အဝင်ထွက်တွေသူတို့ထိန်းထားလိုက်တာအထဲမှာဝင်ပြီးသားပြေးနေတဲ့ဘလူးလည်းပြန်ထွက်ဖို့ခက်နေတယ်အပြင်ကလည်းနောက်တာဘလူးလည်းပါပြည့်လည်းမဝင်နိုင်တော့အော်မြို့ကတကားတင်းတင်းကြပ်ကြပ်ဒီလိုဖြစ်သွားပြီးတော့မှလွတ်တော့ခမ်းမဆောင်ထဲမှာမြတ်စွာဘုရားကယရနာသုတ်တံကိုဟောပြီးတော့ရှင်အာနန္ဒာကိုသင်ပေးအဲ
ပတ်၍ယောအဲ့ဒီပယိတ်
your dine, the way thing up, but ye lick on that kaka beat up. Though down the house, so you gong in the car, meow, Bayaga season beat up, but ye muga, then ya alone you are, no? Anyway, yoga is when it is Ludi Alo Molin of Babile, yoga, yoga. But ye ye tea, baludi, golo, macamian, and ye beat up. Yore got 12 years. And he 12 years, a kajara, Yoba was down needed, Namani Livaga, Baludi, Alam Babile, 12 quen, be like that. Molele, Yure, Baluda Gaum, Machido, would be thought. And I don't soda, Rogama no da dobeka, bambu dandi, we dam bayam. Rogama no da dobeka, bambu da yoga, nisajin, balusa, jinga, mojin soda. Any jump over, jump people in Lare. Divida Bayam, be the mago, Cape Ban Limianza. And a rada be the consummate, the quen, Biopsi gave up in the deep. Elaya Aluda Duragamia. Yerena go ye, Boda Yerena go ye go, Nana Puabido. Buddha Yadana Jango, Dikong Dare, Hora Mudare, Dikara Bodego, Yuk. Dama Goyigo, Bwamya Biro, Dama Yadana Jango, Pwane Dare, Gada Bodego, Yuk. Danga Goyi, Bwabiro, Danga Yadana Jango, Pwane Dikong Dare, Gada Bodego, Yuk. Idoma Yadana, Doma Yakong Jesu, Jesu, Babare. Tigani Boyu Dama Say Nama Buddha Yerena Goyi Amat Lid Braidai Dima Bija Vaso Ani Choka Valelo Solo Shi Nui Ukala Daku Akama Do Oji Taku Long Nega Dibin Tikho Yari Ma Yuenu Myozo Pwen Phu Myozo Adi Myozo Done Tanza Sen Tadabin Dolo Jethi Shi Biro Dore Yolare Ludarega Mimi ro jaya nideya ayue apu apu adide go sato naindalure. Bora shino ye dhamma uyin jima. Dana lao jayde lugale ludana puni myozong shiba. Hola? Dila jayde lule dila sao di jindone ni myozong shiba. Tamata jayde lule me tamata ni myozong aum shibula. Tamata leze shire. No? Hey, we badana jade lulebe yoga shumla nanga shumla kaya shumla wirana shumla say shumla dama shumla hola shuzia nimyo maso mula erlo do ojigedo jede jide nimyo sone dama go hora munaizan jide nyasa biaje nyendo ha mamile sanje lunlo yedena miano boy kaunlo yedena eri gongiri yene ma tingzi ta adonja mamile Yedena, Tambu Jimare, Dwejang, Yedena, Oh, Lumietu, Ma, those on way Yara, Molo, Babile, Yedena, do on Dulu, Mayare, Dwejang, Yedena, Erilo, Yedena, Teddy, a jungle, Soyado, Zagadi, Bazagale, this Zaga, eat this Zajang, Gavadu, Gavada, Alo, Payan, Kathay, Kinjing, Bazi, Suraga, Meda. Along Yerena, go ye bin, this are so ye, Nazin, Gawaji, Bayan, Gay, or Meda, Puja, look, they don't be not digging Choba, ya, Kai Alam, ya, we boy, ya, like so, ya. Idame Bonyan, Borinya, Nada, Pisaya, Hodu, Shambia, Yadavi, Dodo, E. Dhamma dana, dhamma puja, dhamma dhavana, dhamma dedana. Ika mudi, borinya I, adhau apan, shibhasidati. Ika mud, udo bhoga, chwayau lado, paraita go, asa dhyu yue. Bong
ทอทอมยาสวาทอทอมยาสวาตัตตวาโตติอีกัมมุกะพะโกจาติจะ၍จาติจะ၍อมยะยะ၍อมยะยะ၍วันตาจะติวันตาจะติฉันตาจะติผิดบาสีตออเมีย